မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့ဂျွန်လ22ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ် BNI Radio အစီအစဉ်တွေကို9:55မိနစ်ကနေ9:00ခွဲထိလိုင်းတို22မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်ကျမအမိပါဒီနေ့သတင်းတွေထဲမှာတော့ချင်းပြည်တောင်ပိုင်းမတူပီမြို့စစ်စင်ရေးဆင်နွှဲနေတဲ့ချင်းတပ်ဖွဲ့တွေအကြတိုက်ပွဲတွေဖြစ်ပွားနေပါတယ်စစ်ရေးအခြေအနေကြောင့်လမ်းတွေပိတ်ထားတဲ့ပူတာအုပ်ဒေသကိုလမ်းတွေပြန်ဖွင့်ပေးလိုက်ပေမဲ့မိုးရွာသွန်းမှုတွေကြောင့်လမ်းတံတားပျက်စီးမှုတွေဖြစ်ပြီးကုန်တင်ကားတွေပိတ်မိနေပါတယ်သတင်းလွှာတွေထဲမှာတော့မွန်ပြည်နယ်ထဲဝင်ရောက်မဲ့ထိုင်းကုန်ပစ္စည်းတွေကိုစစ်ကောင်စီဂိတ်တွေကဘာလို့ဖမ်းဆီးနေတာလဲကရနီပြည်ဒီမော့ဆိုကပြည်သူအခြေပြုကြောင်းမှာဘာလို့ကျောင်းသားဥယျာဉ်တိုးလာရလဲဆိုတာနဲ့ကရင်နဲ့ဂရင်းနီနယ်ဆက်ကတိုက်ပွဲတွေမှာတော်လှန်ရေးတပ်ဖွဲ့ဝင်တွေမူဝေအော်အံမှုတွေရှိနေတာဘာကြောင့်ဖြစ်နိုင်တယ်လဲဆိုတော့မြေပြင်ကအခြေအနေတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါချင်းပြည်တောင်ပိုင်းမတူပြည်မြို့စစ်စင်ရေးမှချင်းလန်းကောင်စီတပ်ဖွဲ့တွေနဲ့ချင်းညီနောင်ပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲဆက်လက်ဖြစ်ပွားနေပြီးချင်းတော်လန်ရေးတပ်ဖွဲ့နှစ်ဖက်စလုံးထိခိုက်ဒေဆုံးမှုများနေပါတယ်ချင်းတော်လန်ရေးနှစ်ဖွဲ့အကြားစုံ28ရက်နေ့မနေ့ပိုင်းကနေစွန်လ20ရက်နေ့ထိတိုက်ပွဲ3ရက်ကြာထိဖြစ်ပွားနေတာဖြစ်ပြီးတိုက်ပွဲအကြိမ်ကြီးအများအပြားဖြစ်ခဲ့တယ်လို့ CDF မတူပြည်တပ်မဟာတပ်ပြောရေးဆိုခွင့်ရှိသူကပြောပါတယ်အချင်းချင်းတိုက်ခိုက်မှုကြောင့်စွန်လ20ရက်နေ့ကချင်းမျိုးတပ်တပ်ဦး CNA ကတူတရပုံမူချင်းလမ်ဘက်ကြဆုံသွားခဲ့ပါတယ်ဆွန်နာ16ရက်နေ့ကလည်းချင်းညီနောင်ရဲပေါ်တို့ကြဆုံခဲ့ပြီးရဲပေါ်တို့အပြင်းထန်ဒဏ်ရာရရှိခဲ့ပါတယ်လတ်တလောချင်းအဖွဲ့ချင်းချင်းကြားတွေ့ဆုံဆွေးနွေးလို့ရတဲ့အခြေအနေမရှိသေးဘူးလို့ချင်းညီနောင်တွေဘက်ကပြောရေးဆိုခွင့်ရှိသူကိုရောမှန်ကပြောပါတယ်စီရေးချင်းတွေကြောင့်ကာလန်ပိုင်းဖြတ်တန်းသွားလာခွင့်ပိတ်ထားတဲ့ပူတာအူဒေသမှာကုန်ပစ္စည်းတွေပြန်လည်ဖွင့်ပေးပြီးတဲ့နောက်ပိုင်းဂျွန်လ19ရက်နေ့ကမိုးရွာသွန်းမှုကြောင့်ကားလမ်းတွေမြေပြိုပြီးတံတားငယ်တစ်ခုပျက်စီးသွားလို့လက်ရှိမှာတော့ကုန်ကားတွေသွာလာလို့မရဖြစ်နေတယ်လို့ပူတာအုံမျိုးကန်တွေကပြောပါရယ်။ကချင်ပြည်ပူတာအုံမျိုးနယ်တဲကတန်ကြာနဲ့မဆုံစုပ်ရွာကြားဒေသအခေါ်ကြောက်ရည်တွင်အနီးမှာမိုးရွာသွန်းမှုကြောင့်ကားလမ်းပိုင်းနေရာတချို့မြေကြီးဖုံးလွှမ်းပြီးတံတားငယ်တစ်စီးပျက်စီးသွားတာကြောင့်လမ်းတွေပိတ်နေတာဖြစ်ပါရယ်။အဲ့ဒီကားလမ်းပိုင်းမြေပြိုမှုတွေကြောင့်လူသုံးကုန်နဲ့စားတောက်ကုန်တွေတင်လာတဲ့ကားကြီးတွေပိတ်မိနေတယ်လို့ဇေယျမင်းနဲ့တိုင်းကျော်စီပတ်ဆိုင်ကစီတဲ့ကားကြီးတွေလည်းပိတ်မိနေတယ်လို့ဒေသခံတွေကဆိုပါတယ်ရခိုင်ပြည်မြေပုံမြို့နယ်စင်ရင်ကျေးရွာကိုစစ်ကောင်စီကဘုံလာရောက်ကျဲချတိုက်ခိုက်တဲ့အတွက်အမျိုးသမီးတဦးသေဆုံးပြီးအမျိုးသားတဦးဒဏ်ရာရရှိသွားခဲ့ပါတယ်။သေဆုံးသွားသူအမျိုးသမီးတဦးကတော့စင်ရင်ကျေးရွာကဒေါ်လာချီအသက်50ခန့်ရှိပြီးဒဏ်ရာရရှိသူမှာတော့ဦးမောင်တောင်အသက်50နှစ်ဖြစ်ပါတယ်။စင်ရင်ကျေးရွာကိုမင်းည6နာရီလောက်ကစစ်ကောင်စီကဂျက်ဖိုက်တာနဲ့ဘုံလာရောက်ကျဲချတဲ့အချိန်အခုလိုဝမ်းနည်းဖွယ်ရဖြစ်ရဖြစ်ပွားခဲ့ရတယ်လို့စင်ရင်ကျေးရွာဒေသခံတယောက်ကပြောပါတယ်။မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့စည်ရေးပဋိပက္ခတွေအရှိန်အဟုန်တိုးလာနေတာကြောင့်စစ်ဘေးအသင့်ပြည်သူတွေနဲ့ရိုဟင်ဂျာတွေအတွက်လူသားချင်းစာနာမှုအကူအညီတွေပေးနိုင်ဖို့ယူရို15တန်းကိုထပ်မံတိုးမြှင့်ကူညီသွားမယ်လို့ဥရောပသမ္မတ EU ကထုတ်ပြန်ထားပါတယ်။ထောက်ပံ့တဲ့ငွေပမာဏကိုပဋိပက္ခကြောင့်အိုးအိမ်စွန့်ခွာခဲ့ရတဲ့သူတွေရဲ့အစာအမိုးကရေးတန်းနဲ့အရေးပေါ်ကျန်းမာရေးဆောင်ရှောက်မှုတွေအပြင်အနေကြီးမားတဲ့မြေမြုပ်မိုင်းထိန်းချောက်မှုတွေကိုတုံ့ပြန်ရှင်းလင်းဖို့အတွက်အဓိကရည်ရွယ်အသုံးပြုသွားမယ်လို့လည်းဆိုပါတယ်အနာသိမ့်ပြည့်နောက်ပိုင်းလက်နက်ကင်တိုက်ပွဲတွေပြင်းထန်လာတာနဲ့အမျှမြန်မာနိုင်ငံမှာအိုးအိမ်စွန့်ခွာထွက်ပြေးနေရတဲ့သူဟာ2023ခုနှစ်နောက်ပိုင်းမှာစံချိန်တင်မြင့်တက်လာပြီးလက်ရှိအချိန်ထိစစ်ဘေးရှောင်ဥယျာဉ်3000ကျော်လွန်သွားပြီဖြစ်ပါတယ်ဝန်ပြည်နယ်မှာစစ်ကောင်စီရဲ့ပြည်သူ့စစ်မှုထမ်းပတ်စဉ်3အတွက်လူသစ်စုဆောင်ခံခဲ့ရသူ165ဦးရှိပြီးစစ်သားစုဆောင်ခံရသူစုစုပေါင်း800နီးပါးအထိရှိလာနေပြီလို့စစ်ကောင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်စစ်မှုထမ်းပတ်စဉ်3အတွက်လူသစ်စုဆောင်ခံထားရတဲ့သူတွေကိုစွန်လ22ရက်နေ့ကစစ်ကောင်စီခန့်မှွန်ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်း
အရှိတောင်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းမူပုံမူချုပ်ကျော်လင်းမောင်နဲ့တာဝန်ရှိသူတွေကမော်လမြိုင်မြို့နယ်မြေခံတင်နန်းကျောင်းမှာသွားရောက်တွေ့ဆုံခဲ့တာပါဇွန်လ18ရက်နေ့ထုတ်ရမညဖက်ဒရယ်အင်အားစုတဲ့ NRFF ရဲ့စစ်တမ်းရမွန်ပြည်နယ်မှာစစ်မှုထမ်းအပတ်စဉ်တဲ့အတွက်အယောက်200ကျော်နဲ့အပတ်စဉ်နေ့အတွက်အယောက်400ထက်မနည်းစုဆောင်းခံခဲ့ရတာပါစုဆောင်းခံရတဲ့တင်နန်းသားတွေကိုမွန်ပြည်နယ်တံဖြူဆက်မြို့နယ်ဝဲကလီကျေးရွာခြေဆိုင်တကကလေးတမ်တော်တမ်းမြင့်တင်တန်းကျောင်းမှာတတ်သားတဲ့အဖြစ်စစ်တင်တန်းတက်ရောက်စေခဲ့ပါတယ် NRFF ရဲ့စစ်တမ်းအရမွန်ပြည်နယ်မှာစစ်မှုထမ်းဥပဒေနဲ့စင့်ခေါ်ခံရတဲ့လူငယ်တွေကိုငွေကြေးထောက်ပံ့ရေးအကြောင်းပြချက်နဲ့တရွာဒါမှမဟုတ်တရက်ကွက်ကြက်ငွေ၁၀သိန်းကနေ၃သိန်း၃၀ထိလှဆင်ထောက်ပံ့ကြေးကောက်ခံမှုတွေလည်းရှိနေပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ထိုင်းမြန်မာနယ်စပ်ကနေတဆင့်မွန်ပြည်နယ်ထဲဝင်ရောက်လာမဲ့ထိုင်းကုန်ပစ္စည်းတွေကိုစစ်ကောင်စီပူးပေါင်းအဖွဲ့တွေကလမ်းတွေမှာစောင့်ဆိုင်ပြီးဖမ်းဆီးရတွေရှိနေတယ်လို့ကုန်တယ်တွေကတလွင်ထိုင်းမှုပြောကြပါတယ်အေမီဇန်ကအသေးစိတ်တင်ဆက်ထားပါတယ်ပြည်ကနေရပိုင်းကစလို့ပြည်နယ်တွင်းဝင်ရောက်လာမဲ့ထိုင်းကုန်ပစ္စည်းတွေကိုဒုစစ်ကောင်ဆောင်ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းရဲ့ညွှန်ကြားချက်ကြောင့်ဖမ်းဆီးနေတာဖြစ်တယ်လို့စစ်ကောင်စီနဲ့နှီးဆက်သူတွေထံကသိရပါတယ်စစ်ကောင်စီပူးပေါင်းဖွဲ့တွေဟာထိုင်းမြန်မာနယ်စပ်မြို့တွေဖြစ်တဲ့ဖျားသုံးစုနဲ့မြောက်ရီမြို့တို့ကနေဝင်ရောက်လာတဲ့ကုန်တင်ကားတွေကိုဇာတပြင်တရားနဲ့စပယ်ကူတရားအနီးမှာစောင့်ဆိုင်ဖမ်းတာတွေရှိနေပါတယ်ကုန်တယ်တူကတော့စစ်ကောင်စီဘက်ကထိုင်းကုန်ပစ္စည်းတွေကိုဖမ်းဆီးပြီးအကောက်ခွန်ဌာနအကအရေးယူနေတာကြောင့်ထိုင်းကုန်စီတွေတင်သွင်းလို့မရတော့တဲ့အတွက်ကုန်စည်နှုန်းတွေမြင့်တက်လာနိုင်တယ်လို့ပြောပါတယ်ဒါပါလိကြီးကိုမင်းတို့ရဲ့၆ခုကိုပြောပါရစေလက်ရှိတစ်ခါထွက်ပါနဲ့ကျွန်တော်ထွက်ပြန်ရတာပေါ့ဗျာဒါကစားအရတာပေါ့စားစားအရတော့စားစားအရယူယူကြောင်းပေါ့ဒီအစ်ကောင်ရဲ့ဒီရောင်တော့နှစ်နှစ်ရထွက်ပါတော့ပေါ့နှစ်ရထွက်တော့၆ခုတော့ပါပါတော့ပေါ့လက်ရှိတော့ဝင်လို့လည်းမရဘူးကုန်စည်နှုန်းတက်တော့ပေါ့ဒါပါပဲကျွန်တော်တော့ဘာမှမရှိပါဘူးစစ်ကောင်စီကထိုင်းကုန်စီတွေကိုမပေးဝင်ပါကရက်ကြလာတဲ့အများဒေသတွေမှာလူသုံးများတဲ့ကုန်ပစ္စည်းတွေပြက်လက်မှုဖြစ်လာနိုင်တယ်လို့ကုန်စင်းနှုံးတွေလည်းထပ်မံမြင့်တက်လာနိုင်တယ်လို့သူကဆက်ပြောပါတယ်။ကုန်တယ်တူးကလည်းလက်ရှိကာလမှာထိုင်းကုန်စီတွေဟာမြောက်ရီကဝင်တာနေပြီးဖျားသုံးစုကဝင်တာများလာတာကြောင့်တားဆီးတာဖြစ်နိုင်ပြီးအခုလိုထိုင်းကုန်စီတွေရက်ရှည်သွားလာတည်ဆောင်ရတဲ့အချိန်ဖမ်းဆီးတဲ့အတွက်ကုန်စင်းနှုံးထပ်မံမြင့်တက်မယ်လို့ပြောပါတယ်။ထိုင်းကုန်စီကအရင်ကမြောက်ရီလမ်းကြောင်းဝင်တာနေတယ်ကျဒူဘာကဒီဝင်နေတာတော့တားနေပြီကူကူကမဲ့ကျတော့ဘာမှမသိဘူးဟိုကနေတော့လာနေတခါဟိုကဖြစ်လို့စဒီငါ့ကြာပြီဒါတော့ပြည့်စုံလို့ကြာတယ်ဘယ်လိုကြာတာလို့ဒီဘယ်လိုကြောင့်ပုံမှန်လဲမသိဘူးအော်တားနေကူနေတာပြပွင့်နေပြန်တော့မြင်မဟုတ်ဘယ်မလဲအခုလည်းမြင်နေတော့ဘာမှမထူတော့တယ်ဒီကတော့ဗဇီးတောက်လို့ဗဇီးမကြိုက်မှမြင်မှာထိုင်းကုန်စီတွေဟာလန်ခီခက်ခဲတဲ့ကြားတွေကရက်ရှည်သွားလာပြီးတည်ဆောင်ရတာဖြစ်တဲ့အတွက်အခုလိုဖမ်းဆီးနေပါကကုန်တယ်တွေလုပ်ငန်းရနာလာမှာဖြစ်တယ်လို့ထိုင်းကုန်စီစီစဉ်မှုတွေပါရက်တက်လာနိုင်တယ်လို့ကုန်တယ်တွေကထောက်ပြပါတယ်။လက်ရှိဒေသတွင်းမှာတော့ထိုင်းကုန်စီဝင်ရောက်မှုတွေအခုရက်ပိုင်းတွင်ရက်တက်နေရတယ်လို့ထိုင်းကုန်ပစ္စည်းဈေးနှုန်းတွေကလည်းတစ်ရက်နဲ့တစ်ရက်ဈေးနှုန်းသီးသီးသာသာမြင့်တက်လာနေတယ်လို့ကုန်တယ်တွေကပြောပါတယ်။တစ်ဖက်မှာတော့စစ်ကောင်စီဟာထိုင်းမြန်မာနယ်စပ်ဖြစ်တဲ့ဖျားသုံးစုနယ်စပ်ဂိတ်ကိုပြီးခဲ့တဲ့ဇွန်18ရက်နေ့ကစပြီးမြန်မာဘက်ချက်မှပိတ်ထားသလိုထိုင်းနိုင်ငံဘက်ကလည်းနယ်စပ်ဝင်ပေါက်တွေကိုပိတ်ဆို့ထားတယ်လို့သိရပါတယ်။ဒုစစ်ကောင်ဆောင်ကတော့မိမိတို့လက်ထက်သွင်းကုန်ပြီးပို့ကုန်တွေမှာပါတရားမဝင်ကုန်သွယ်မှုတွေရှိနေစေဖြစ်တာကြောင့်တရားမဝင်ကုန်သွယ်မှုမရှိစေရေးပေါ်ထုတ်ဖမ်းဆီးကြဖို့ပြီးခဲ့တဲ့နှစ်အောက်တိုဘာလအတွင်းကပြုလုပ်တဲ့တရားမဝင်ကုန်သွယ်မှုတိုက်ပြည့်ရေးဥဆောင်ကော်မတီအစည်းအဝေးမှာပြောဆိုထားပါတယ်။မွန်ပြည်နယ်ဟာထိုင်းကုန်ပစ္စည်းတွေဖြစ်တဲ့အခြေခံစားတောက်ကုန်၊ဆေးဝါးအလှကုန်၊လူသုံးကုန်တွေဆောက်လုပ်ရေးသုံးကုန်ပစ္စည်းတွေပြင်အထွေထွေသုံးကုန်ပစ္စည်းတွေကိုအဓိကတင်သွင်းအသုံးပြုနေရတဲ့ပြည်နယ်တစ်ခုလည်းဖြစ်ပါတယ်။နေပြည်တော်မော့ဆူမြို့နယ်ပြည်သူ့အခြေပြုကျောင်းမှာကျောင်းအနန္တူပြီးခဲ့တဲ့နှစ်ထက်ဆယ်ရာခိုင်နှုန်းကျော်ပိုပြီးတော့များလာတယ်လို့ဒီမော့ဆူပညာရေးဘုတ်အဖွဲ့ကပြောပါတယ်။ကနရာဝတီ Time သတင်းဌာနကမော်လေးမြအစုစည်းထားပါတယ်ရှင်။ဂရီနီဘီဒီမော့ဆိုမြို့နယ်ပြည်သူ့အချင်းပြူကျောင်းတွေမှာ 2024-2025 စာသင်နှစ်အတွက်ကျောင်းအနှံတဲ့စီရင်ဟာပြီးခဲ့တဲ့နှစ်တွေထက်ဆယ်ရာခိုင်နှုန်းကျော်ပိုများလာတယ်လို့ဒီမော့ဆိုမြို့ပညာရေးဘုတ်အဖွဲ့ဝေဆရာမတူဦးကပြောပါတယ်2024-2025ပေါ့နော်ပိုများတယ်ဒါပြီးလဲဆိုအေးလေးလုံးပွဲပြန်ပါလာတယ်ဒါကူလာမယ်ဆိုရခိုင်နှုန်းဆိုတော့ဆယ်ရောမြို့နော်
ပြီးခဲ့တဲ့2023-2024လေးစာတင်းနှစ်မှာကျောင်းသားဦးရေ၈000ကျော်ရှိပြီးအခုနှစ်မှာတော့1000ကျင်ရှိလာတယ်လို့ပညာရေးဘုတ်အဖွဲ့ရဲ့မှတ်တမ်းအရဖော်ပြထားပါတယ်။ဒေါ်လာတဲ့ကျောင်းသားဦးရေတွေဟာပြီးခဲ့တဲ့2023နိုဝင်ဘာလမှာစတင်ခဲ့တဲ့တိလီလုံးစစ်ဆေးရေးနောက်ပိုင်းထွက်ပြေးတင်းရှောင်လာရတဲ့ကျောင်းသားတွေအများစုဖြစ်တယ်လို့အဆိုပါဆရာမက ငိတ်တဲဟိုမှာပြခရတယ်ဘရုတ်ဂရိတ်လည်းပဲဟိုတက်ချင်လို့ဆိုရင်ငိတ်တဲစံတို့ပြောပြအခုစာတင်နေ့တွေကိုကြေးရွာ16စခန်းတွေမှာဖွေးလိနေပေမဲ့စစ်ကောင်စီရဲ့လေရင်ပုံကျဲမှုလက်နေကြီးပြစ်ခတ်မှုတွေကိုလည်းစိုးရိမ်နေရတယ်လို့ចောင်းသားမိဘတွေကပြောဆိုကြပါတယ်ပြီးခဲ့တဲ့စာတင်နေ့တွေမှာစာတင်ចောင်းရှိရာကိုစစ်ကောင်စီကလက်နေကြီးပြစ်ခတ်မှုတွေလည်းမကြာခဏရှိခဲ့တာကြောင့် စာတင်ကြောင်းပျက်စီးမှုတွေလည်းရှိခဲ့လို့လုံခြုံမှုအတွက်စိုးရိမ်နေရတယ်လို့ចောင်းသားမိဘတအူကပြောပါတယ်။ဗင်ဒီယာမမမလို့ချုပ်ဘူးပေါ့နော်စစ်ကောင်စီကတော့လုံချင်ရလုံတာပါပဲဒါပေမဲ့ကုကလာကចောင်းဖွေးရတီကလာဆိုတော့စာတင်ကြောင်းတွေကိုပြင်လက်ထားပြီးတိုက်ခိုက်မှာကိုစိုးရိမ်ရတယ်စိုးရိမ်မှုရှိတဲ့ဂျာကလေးတွေကိုလည်းကြောင်းပေါ်ရတာပါပဲပေါ့။အာနာသိမ့်ပြီးနောက်ပိုင်း2024ခုနှစ်ထိ ဂရီနီပြည်လုံးမှာအခုစာတင်နေ့အတွက်ကျောင်းပေါင်း400ကျော်ကိုဖွင့်လှစ်ထားပြီးကျောင်းဆရာဆရာမှကျောင်းသုံးပစ္စည်းပြိဘော်ကစာတင်စာရီလိုအပ်နေစေဖြစ်ပါတယ်။ဂရီနီပြည်နယ်ကရင်ပြည်အဆက်ဘောလခဲခရိုင်ဖာဆောင်မြို့တွင်တိုက်ပွဲထဲမှာတော့စစ်ကောင်စီတပ်ဘက်ကပစ်ခတ်လိုက်တဲ့လက်နက်ကြီးလက်နက်ငယ်တွေကထွက်တဲ့ရန်ငွေတွေကိုရှုံမိပြီးတော်လှန်ရေးရဲဘော်တွေမူးဝေအော့အန္တာနဲ့မျက်စိ
ပြစ်ခတ်ခဲ့တဲ့လက်နက်ကြီးလက်နက်ငယ်တွေကရဲတွေကိုရှူမိတဲ့တော်လှန်ရေးတပ်ဖွဲ့ဝင်တွေဟာမူးဝေအော့အန်အာတွေဖြစ်ကုန်တာပါ ထားပြီးမဲ့အသက်အန္တရာယ်ဆိုးရရတဲ့အထိထိခိုက်မှုမရှိခဲ့ဘူးလို့ရှေ့တဲ့တဲ့အရင်အမြင့်တယောက်ကပြောပါတယ်သူတို့စတော့နေရက်က6နှစ်နဲ့ပေါ့နော်6လပိုင်း6နှစ်မှာကျွန်တော်စတော့လာပေါ့နော်သူတို့ရဲ့လက်ရှိကကျွန်တော်တို့ရဲဘော်ထိခိုက်ရတော့အမှန်တကယ်ကျွန်တော်တို့တည့်ရင်မှာတော့အလုံးနီးပါလို့ကဒီအငွေဖုံးကိုရှူမိတာပေါ့နော်ဒီဖြစ်လာတဲ့စူးကျိုးတခြားတည့်ရင်မှာလည်းအများကြီးဖြစ်တယ်စူ
jahian apa semua cila lah, bukan? Oh, lesi ada lebih banyak. Jangan susu warna muda ada. Mereka ada kah? Tapi ni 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 tu pihak itu jauh dari bukan muda tu ya le. Siapa bukan muda cuma orang makan yang tahu, bukan? Oh, ada muda lelaki nak tu ya, bukan? Sekarang si tahap pasal mewakili lila tadi buat kala itu, pertama so aje atau pujian pipi, sekarang dapat wenyu apa, pipin cecah daya muka si raja, alam ni bah, pilih kamu raja bilu suara. Tolong ye asuri baca, lada lo aje ni tu itu, jodoh pipin tamu masih kelo, daya yadu riku, jauh ni lene ber, pipin ni ane lo, sekarang mewakili tadi aje muka sebab bade. Jenaruh sini biar mah pada tu ada lesi ka, ibu ni lain sura lah jenaruh, mesti buat no lesi ada mew kansa lah le, kuma sura jenaruh pisin thara lah mesti buat diluai, jenaruh aje bibi lah biar ni lain dah mew, aje ni biar lain dah mesti buat no, tujuh jauh le, jenaruh ibu ni dia tadi sini ni tu lain lah lesi lah bu, alam mew ni ni biar tu biar lain dah mesti buat lah. สิ่งเก่าสิ่งเดิมก็ภาษาไม่พอได้เปรียบด้วยปัจจุบันจะเอ็นอาตยาลาวเนี่ยดูที่อาจจะมาเราเอ็นอันเนี่ยสิ่งกูพบไปแค่ปีปัจจุบันจะเจ็บปวดรู้ฟื้นฟูอะไรก็สัตย์เป็นภาษาแค่ปีและชีมาสิ่งเก่าสิ่งเชื่อใจเย่แต่สักครั้งพี่จะข้าลายติดต่อหรือติดต่อหาหนักคู่เวจะชีโร่เดี๋ยวมีเป็นสิ่งแต่เดี๋ยวยังไม่ดูก็อดีตอยู่ aku nasi gaya lah kalau BNI Radio ye nasi entah siapa macam pare. Di sisi orang nasi ni macam apa je? Yang kena naik sengah menikah ni, kena naik kuat di sengah menikah tahun tua macam pare. Nasi pejar itu Jesus demarasih.